ငါလီဒုက္ခသည်အရေးဟာဆီးရီးယားဒုက္ခသည်အရေးထက်ပိုမိုဆိုးရွားတယ်လို့ကုလသမဂ္ဂပြောင်းရွှေ့နေထိုင်မှုဆိုင်ရာနိုင်ငံတကာအဖွဲ့ IOM အကြီးအကဲကပြောကြားလိုက်ပါတယ်။ရခိုင်ဒေသကနေဘင်္ဂလားဒေ့ရှ်နိုင်ငံဘက်ကိုဘင်္ဂလီအလုံးလိုက်အရင်လိုက်ထွက်ပြေးလာကြတာဟာသဘာဝကြောင့်မဟုတ်ဘဲလူသားတွေရဲ့လုံရကြောင့်ဖြစ်တဲ့အတွက်နိုင်ငံရေးနှိမ့်နဲ့ဖြည့်ရှင်းဖို့လိုပါတယ်လို့ IOM ညွှန်ကြားရေးမှူးချုပ်ဝီလီယမ်လီစီဆွင်းကပြောဆိုခဲ့ပါတယ်။ဆက်လက်ပြီးတော့လည်း၎င်းကနိုင်ငံကအတိုင်းဝိုင်းအနေနဲ့ဒုက္ခသည်တွေထွက်ပြေးတဲ့ကိစ္စကိုဦးစားပေးကင်တွယ်တင်ပြီးအဲ့လိုဆောင်ရွက်မှလည်းပြဿနာအမြန်ပြေလေကဒုက္ခသည်တွေဟာသူတို့နေရက်ကိုပြန်နိုင်လိမ့်မယ်လို့ပြောကြားခဲ့ပါတယ်။မစ္စတာဆွင်းဟာဘင်္ဂါလီထောင်ပေါင်းများစွာတောင်းတင်နေတဲ့ဘင်္ဂလားဒေ့ရှ်အရှေ့တောင်ပိုင်းဘန်ဒါဘန်ဒေသမှာရှိတဲ့တမ်ရူစ်နယ်စပ်အခြေအနေကိုလည်းတွားရောက်လေ့လာခဲ့လို့သိရပါဗျ။အဲ့ဒီလိုလဲပတ်ပြီးတဲ့နောက်မှာတော့၎င်းကအခုဘင်္ဂါလီတွေအစုလိုက်ထွက်ပြေးလာတဲ့ကိစ္စဟာအခြားရေးတွေထက်ကိုပိုပြီးတိတိသားသားမြန်ဆန်နေကြောင်းနဲ့လေးဘက်ကနေငါးဘက်ကြားအချိန်တိုလေးအတွင်းမှာလူတွေအများအပြားနယ်စပ်ကိုဖျက်ပြီးထွက်ပြေးလာလိမ့်မယ်လို့ထင်မှတ်ထားကြောင်းတိုင်းဟင်တူသတင်းထောက်တွေကိုပြောကြားခဲ့ပါတယ်။ဒါပြင် IOM အကြီးအကဲကဒုက္ခသည်တွေကိုထောက်ပံ့ဖို့အလှူရှင်တွေနိုင်ငံတကာအသင်းအဖွဲ့တွေနဲ့ဆက်လက်ညှိနှိုင်းလှုံ့ဆော်သွားဖို့လိုအပ်ကြောင်းလည်းထည့်သွင်းပြောဆိုခဲ့ပါတယ်။ဘင်္ဂလားဒေ့ရှ်အစိုးရရဲ့ပြောကြားချက်အရဩဂတ်လ25ရက်နေ့ကနေအော်တိုဘာလ17ရက်နေ့အထိရခိုင်ပြည်နယ်ကနေဘင်္ဂလားဒေ့ရှ်ဘက်ကိုထွက်ပြေးလာတဲ့ဘင်္ဂါလီဒုက္ခသည်အရေအတွက်ဟာစုစုပေါင်း 5,36,000 ခန့်ရှိပြီဖြစ်တယ်လို့သိရပါတယ်။